တွေးထက်တန်ယူမနည်းမျိုးစရာကောင်းတဲ့ဇလံအကြောင်းအရာတွေကိုသဘောမချဘူးဆိုဒီဗီဒီယိုကမိတ်ဆွေတို့အတွက်မဟုတ်ဘူးဆိုတာကိုကြိုတင်သတိပေးလိုက်ပါစေ။ဒီနေ့ပြောပြသွားမယ့် eclipse အတွင်းမှာတော့ဘာတွေဖြစ်သွားခဲ့လဲဆိုတာကိုထိထိချက်ချာပြပြစုံစုံသိကြရအောင်เนาะကျွန်တော်ဒီအောက်မှာတင်ပြထားတဲ့ link ကိုတွားပြီးတော့ကြည့်လို့ရပါတယ်။ကြောက်နေကြတာပါ။ဒါတွေကိုတတိလက်ရာကနေနုံနုံချင်းတိလိုက်ရတဲ့ cause တရားစောက်တရားမင်းကဖြစ်ခဲ့ပြီးစိတ်ဒီရုပ်ပူဇော်ပွဲ eclipse ကနေလွတ်လာပြီမဲ့မကောင်းဆိုးရတဲ့မင်းနောက်ကိုဆက်လိုက်နေမှာဖြစ်ပြီးတော့မင်းရဲ့အသက်မတည်မချင်းမင်းအသက်ရှင်နေတဲ့သူတို့မင်းနောက်ကိုလိုက်လိမ့်မယ်ဆိုတာကိုလည်း Scar Knight ကပြောပြခဲ့ပါတယ်။အဲ့ဒီအချိန်မှာ Gauss အတိစိတ်ပြောင်းဝင်လာပြီးတော့ eclipse ကနေလွတ်လာတာသူတယောက်တည်းမဟုတ်ပဲ Gauss ကလည်းပါတယ်ဆိုတာကိုတတိယသွားခဲ့ပါတယ်။သူကမှလောလောဆယ်ကိုကိုကိုကာကွယ်နိုင်သေးပြီမဲ့ Gauss ကတော့သူ့လိုမဟုတ်ပဲ Demon Ray ရဲ့အမဲလိုက်တာကိုခံရဖို့ပူလေတဲ့အနေထားကိုကြောက်နေကြတာပါ Scar Knight နဲ့စကားပြောပြီး Gauss စီပြန်လာခဲ့ခြင်း Gauss ကတော့ရေမွာစပေါက်နေအောင်ကိုတွေ့ရပါတယ် Eclipse မတိုင်ခင်တော့ Gauss နဲ့ Gauss ကအတူတူနေခဲ့ပြီးကိုယ်ဝင်ရခဲ့ပါတယ်ဒါကတော့အရှိရာအကြောင်းလေးကိုပြပြပြတာပါဒီလိုနဲ့ရေမွာပေါက်ပြီး Gauss ကိုယ်ထဲကတရေသားလေးထွက်လာပါတယ်ပုံမှန်ဆိုတာဟာခလေးလေးဖြစ်ရမှာပါ Gauss နဲ့ Gauss ရဲ့ခလေးလေးပေါ့ခုတော့ခလေးဟုတ်မနေပဲနဲ့တရေသားကလူပုံစံမဟုတ်တဲ့မကောင်းဆိုးဝါးပုံစံဖြစ်နေပါတယ်။ဒါပါကြောင့်လဲဆိုတော့ Eclipse မှာ Griffith ရ Gaska ကိုရိတ်ခဲ့တာကြောင့်အခုလိုဖြစ်လာခဲ့ရတာပါ။ Griffith က Gaska Gauss နဲ့ကိုဝင်ရနေရကိုတည်ပါတယ်။ဒါကြောင့်ပဲရည်ရွယ်ချက်ရှိရှိနဲ့ဖြည့်ဆည်းပစ်ခဲ့တာလို့ Scar Knight ကပြောပြခဲ့ပါတယ်။ဒါကိုသိသွားချင်း Gauss ကခလေးကိုလှုပ်ပြဖို့လုပ်ခဲ့ပေမဲ့ Gauss ကမလုပ်စေချင်ခဲ့ပါဘူး။တကယ်ဆို Gauss တယောက်လည်းဒီလိုပဲလုပ်ချင်ပါမလဲ။သူတို့ခလေးကိုသူကိုယ်တိုင်ထပ်ပြီးတပစ်ဖို့လုပ်ရမယ့်ကိစ္စလေ။ဒီလောက်နဲ့တင် Gauss ရဲ့ဆက်ကတော်တော်လေးကိုနာကျင်နေရပါပြီ။ဒါပေမဲ့လောင်းနဲ့ဒီမရတော့လိပါဘူးအဲ့ညာကစပြီးကားစာညာဘက်ဒီဘယ်တော့မှမအိတ်တော့ပါဘူးသူညာဘက်အိတ်ရင်မကောင်းဆိုးဝါးတွေရောက်လာပြီးသူ့ကိုဝါးမျိုးသွားမှဆုလို့ပါနောက်ပြီးဒီအမတ်သားကမကောင်းဆိုးဝါးဒီမိုတွေကိုညာဘက်မှာပူဆွဲဆောင်လာကြောင်းလည်းဖြစ်ပါတယ်အဲ့ဒီအချိန်ကစပြီးတွေ့တဲ့မြတ်ဒီမိုတွေကိုတကောင်တွေ့တကောင်ကားစကအကုန်ရှင်းပြပါတယ်ဒီလိုနဲ့ကားစတယောက်ဒီမိုတွေကိုတိုက်ဖို့အာမာတွေလောက်လက်နက်တွေတက်ဆင်ပြီးတိတ်မကြလိုက်တဲ့အချိန်မှာဘဘဲတမား Gorok စီကနေ Dragon Slayer Sword ကိုရရှိခဲ့ပါတယ်။ဒီ Dragon Slayer Sword ကထွက်သမြန် enemy တွေထဲမှာတော်တော်လေးကိုနာမည်ကြီးရဲ့ဓာတ်လို့ပြောလို့ရပါတယ်။တုဓာကြီးက9ပေလောက်ရှိပြီးပေါင်300လောက်နေပါတယ်။တာမန်လူကောင်ခက်ကြီးကြီးလူတယောက်ရဲ့အလေးချိန်ကိုပြောလို့ရပါတယ်။ဒီလိုအလေးချိန်ရှိတဲ့ဓာတ်ကြီးကိုအားပါပါနဲ့ရန်ပြီးတုဓမြရန်သူကို Gas ကခုတ်ထနေခဲ့တာပါ။အတော်ကြီးကို impressive ဖြစ်စရာကောင်းတဲ့ခွန်အားပါ။အဲ့ဒီအချိန်မှာပဲဘာသာတဲကဘာသာရေးခိုင်းဝင်တွေကသူတို့ကိုနမိတ်ဖတ်တာတခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့အခုသူတို့ကြားရောက်နေတဲ့အမောင်လေးကိုအလင်းတစ်ခုရောက်လာပြီးအဲ့ဒီအလင်းတန်းကသူတို့ကိုကဲတင်မယ်လို့ပြောပါတယ်အဲ့အလင်းတန်းရောက်လာဖို့ရစ်ပူစော်တာမျိုးလုပ်ရမယ်အဲ့လိုလုပ်ဖို့အတွက်မကောင်းဆိုးဝါးလို့စုံမလို့မျိုးမိမတယောက်ကိုလိုအပ်တယ်အဲ့ဒီအချိန်မှာဖန်ခံထီတာတဲ့ကတ်စကာကိုရစ်ပူစော်ပြီးအလင်းတန်းယူဆောင်လာမယ့်သူကိုပြန်ခေါ်ဖို့လုပ်ပါတယ်ဘယ်လိုပြန်ခေါ်မှာလဲဆိုတော့ Depend on Sacrifice ရှိတဲ့ကတ်စကာကိုပူစော်ပတ်တာမှာအဲ့ဒီချိန်တစ်ဖက်က Griffith က Gaska နဲ့ Gauss ကနေမွေးထားတဲ့လူတော်ဝက်မိစ္ဆာတော်ဝက်တတိသားစီပြန်ဝင်စားဖို့စီစဉ်နေတယ်။ဇလန်းကပြန်သွေးကြည့်လိုက်ရင်တော်တော်ကြီးကိုချက်တင်းထားဖို့ကောင်းပြီ။ Griffith ကအတော်ကြီးအတကြီးလူပါဝါလုံးပါတယ်။တော်ဆက်မှုတွေကိုပြန်စဉ်းစားမယ်ဆို Griffith က Gaska တားလို့တော့ပြန်ဖြစ်မလာပဲ။ဘာကြောင့်ဆို Gaska တတိသားကိုအတုံးချပြီးလူဝင်စားဖို့ပြန်လုပ်နေရမှာပါ။ဒီလိုနဲ့ Gauss ရောက်လာပြီး Gaska ကိုကယ်တင်နိုင်ခဲ့တယ်။ Griffith ကလည်းလူတစ်ဖန်ပြန်ဖြစ်လာတယ်။သူပြန်ဝင်စားလာတဲ့ Griffith ကသူနဲ့ Gauss စားတွေ့တုန်းကတိုက်ခဲ့တဲ့တောင်ပေါင်းပေါ်ကိုပြန်သွားတယ်။ဘာလို့ဆိုသူအနေနဲ့တစ်ချိန်တုန်းကခံစားချက်တွေများရမလားဆိုတော့ကိုကူကိုစမ်းတက်ချင်တာကြောင့်ပေါ့ပါ။အဲ့ဒီအချိန်မမျောလင်းပဲ Gauss ရောက်လာပြီးပွဲထားချင်ပါတယ်။ Griffith ကတားတယ်။ဘာကြောင့်လဲဆို Eclipse မှာသူမပါတော့ဘာဖြစ်ခဲ့လဲဆိုတော့သူတိကျမသိပဲ။ Bora နဲ့ရောက်ရန်ဖြစ်ပြီးခုတ်တက်ကြမယ်ထင်လို့ပါ။တကယ်တော့ Griffith ကို Griffith ကလေးစားနေသေးပါပဲ။အဖြစ်မှန်တွေကိုမသိနေတဲ့ခြားတည်းကြီး Griffith က Gauss ကိုတွေ့တော့အရင်လိုစိတ်ပြောင်းရမလားဆိုတဲ့စိတ်နဲ့ D ကိုပြန်လာခဲ့ပြီမဲ့မရတော့တဲ့အကြောင်း Eclipse မှာဖြစ်ခဲ့တာရဲ့အားလုံးကလည်း Gauss ကြောင့်ဖြစ်ရပြီးမင်းသမီး Charlotte ကို Raider ကနေခုထိသူလုံးဝမမဘူး Gauss ကြောင့်ဖြစ်ခဲ့ရတာပါဆိုပြီးတော့သူပြောခဲ့ပါတယ်ဘလောက် Narcissistic ဖြစ်လဲဆိုဒါကိုကြည့်ရင်သိရမှာပါကျွန်တော်တို့ဒီကောင်ပြောတာတွေကိုထိုင်ဖက်ပြီးဒေါသထွက်နေပြီနောက်ဆုံးမှာသူဘာမှခံစားချက်မရှိတော့တဲ့အကြောင်းသူအရင်တုန်းကရှိခဲ့တဲ့ကိစ္စတခုကိုသူအုပ်ချုပ်မယ်ဆိုတဲ့အကြောင်းပြောပြီး
sock နဲ့ထွက်သွားခဲ့ပါတယ်။အချင်းချင်းအနေနဲ့ပြောမှန်ဆိုရင်တော့ cost ကအခုဒီဘာမှလက်တော့မပြန်နိုင်ပြပါဘူး။ graphic ကကြီးတစ်ဖက်သက်လုပ်နေရပါ။ဇလန်းကပြောရမယ်ဆိုရင်အရန်ကမှမွန်ချက်ပူပေါင်းပါတယ်။ဒါကြောင့်မို့လဲ cost ကို enemy တစ်မိုင်းတစ်လျှောက်အယုံကံရအောင်လို့ဒါ the most shrek character လို့အားလုံးကသတ်မှတ်ထားတာပါ။ english ဖြစ်ပြီးအတူတူကိုပြောပြသွားတာဖြစ်ပါတယ်။နောက်ပိုင်းမှာ cost တိထပ်ပို့ပြီးတော့ payment စည်းရိမ်တာတွေကိုတွေ့ရအောင်ပါ။